င်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းရှိနေရပြန်မဲ့သူတွေကိုနိုဝင်ဘာ15ရက်နေ့ကစပြီးတရက်ကိုလူ150နုံနဲ့လူပေါင်း2260ကျော်ကိုပထမအသုတ်အနေနဲ့ပြန်လည်လက်ခံတော့မှာဖြစ်ပါတယ်။အဲ့ဒီလိုလက်ခံတဲ့နေရာမှာဒင်္ဂလီတွေပြန်လည်နေရာရှာတဲ့အခါအကျံပေးမှုတွေနောက်ထပ်မဖြစ်ပေါ်စေဖို့နဲ့ဒေသတွေနေထိုင်နေတဲ့တိုင်းရင်းသားတွေလုံခြုံမှုရှိဖို့ပင်လယ်ကင်းကြီးဒေသဖြစ်တဲ့မောင်တော်မြို့နယ်တောင်ပိုင်းမှာနေရာရှာတမ်းမှုတွေမပြုလုပ်ဖို့လိုအပ်တယ်လို့ရခိုင်မြို့သားပါတီ ANP ဒုဥက္ကဋ္ဌဒေါက်အင်းနှုစင်ကပြောပါတယ်။နိုဝင်ဘာလ9ရက်နေ့ကစစ်တွေမြို့မှာဘင်္ဂလီတွေပြန်လည်နေရာရှာတမ်းရေးကိစ္စနဲ့ပတ်သက်ပြီးတစ်ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဒီအကျံပေးမှုတွေကိုထဲမှန်ဖြစ်ပေါ်နိုင်လောက်တဲ့အနေအထားကိုနော်ဟိုချောင်းချားကျင်နေဆိုရင်ပြည်လေကန်းဆက်တောင်ပိုင်းနေရာဒီနေရာမရှိဘူး။နော်မြောက်ပိုင်းမှာလုံခြုံမှုကိုနော်အဓိကအပြည့်ဒေသခံရခိုင်ပြည်သူနဲ့တခြားမွတ်စလင်မဟုတ်တဲ့နော်အဲဒေသခံတွေရဲ့လုံခြုံရေးကိုလေးထားဖို့ဆိုတာမျိုးကိုကျွန်တော်တို့က statement ထုတ်ထားတဲ့အတိုင်းအခုဒီဟိုမပြေမတိမ်းပဲနဲ့ဒီစဲဒီမြင်းနေနေစဖြစ်တယ်ဆိုတာကိုကျွန်တော်တို့အဓိကထားပြောပါရစေ။ဘင်္ဂလီတွေပြည်နယ်နေရာရှာတရင်နဲ့ပတ်သက်ပြီးအမေရိကန်ဒုတိယလက်ထောက်နိုင်ငံရေးဝန်ကြီးနဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံမက်ကြီးအပါအဝင်ရခိုင်မျိုးသားပါတီနဲ့တွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်နေ့လယ်ပိုင်းမှာစစ်တပ်မျိုးနယ်အတွင်းမှာရှိတဲ့တက္ကသိုလ်ကင်ဆယ်ရေးစခန်းကိုတွေ့ရောက်ပြီးစခန်းတာဝန်ရှိသူတွေရဲမင်းရဲဘားတွေနဲ့တွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်။အမေရိကန်သံမက်ခုမှရှိတော့ကိုယ်လေအကကိကိုမင်းတယ်သူကဒီမှာစာဝတ်ညီလေးကျင်းမာတယ်ပညာရောမင်းတယ်ဒီမှာကျွန်တော်တို့တလားတက်ချီရခံရတယ်။ကျင်းမာတယ်ကျွန်တော်အတက်ကြီးရတော့အင်းကျွန်တော်တို့ဆေးတော်မှာလည်းရတယ်မလားရတော့ရတယ်ကျွန်တော်တို့အခုဆေးဆေးဖို့လို့မရဘူးဒီပညာတို့အချိန်တင်ပြီးလို့ရှိတယ်ဆိုတော့ပညာတွေတော်တော်လေးကျွန်တော်တို့ကတက်ကြီးရတယ်ဆိုတော့ပြောလိုက်ဒါ့အပြင်အမေရိကန်နိုင်ငံဟာအကျံပေးမှုကိုတိုက်ခိုက်နေတဲ့နိုင်ငံတစ်ခုဖြစ်တဲ့အတွက်ဘင်္ဂလီတွေရဲ့လူမျိုးအမည်တဲ့နေမြေထူထောင်ဖို့ကြိုးစားနေတဲ့အပေါ်မှာအမေရိကန်အနေနဲ့အပြစ်မီမဟုတ်ကြောင်းသံမဲကြီးကပြောကြားခဲ့တယ်လို့ဒေါ်အင်းနှုစင်ကပြောပါတယ်အဲ့ဒီအဖွဲ့ဟာဒီကနေ့နိုဝင်ဘာ10ရက်နေ့မှာအကြံပေးမှုတွေဖြစ်ပွားခဲ့တဲ့ပူတီတောင်မြို့နယ်ကိုတွားရောက်လည်လံမှုတွေပြုလုပ်ပြီးညနေပိုင်းမှာတော့ရေကုံမြို့ကိုပြန်လည်ထွက်ခွာကြမှာဖြစ်ပါတယ်ခင်ဗျာ။